အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကအိမ်မှာလွယ်လွယ်ကူကူလှူစားလို့ရတဲ့အပေါ်သားကျွတ်ကျွတ်ရွရွလေးနဲ့ကြော်ကြော်လေးလုပ်ပြသွားမှာဖြစ်ပါတယ်။အရင်ဆုံးချက်သားကိုအရသာနေပါမယ် Elva ကဒီမှာပေါင်လုံးနဲ့အရင်နှစ်ခုစီပေါ့နော်40ချက်သားလောက်ရှိပါတယ်အဲ့ဒါကိုနည်းနည်းမှုန်းပေးပါတယ်ဒါကတော့အသားကိုအရသာပိုဝင်စေပြီးအတွင်းထဲထိကျအောင်လို့ပါသားထဲကိုစားလက်ဖေးစွန်းတဝက်မြုပ်ကောင်းလက်ဖေးစွန်းတဝက်ချက်သားမုတ်လက်ဖေးစွန်းတဝက်ကြားလက်ဖေးစွန်းတဝက်ပဲငမြရည်အကျဲလက်ဖေးစွန်းတဝက်ကြက်သွန်ဖြူလက်ဖေးစွန်းတစုံချင်းလက်ဖေးစွန်းတဝက်ငရုတ်စီထမင်းစားစွန်းတစုံငရုတ်သီးအစိမ်းမုတ်လက်ဖေးစွန်းတစုံရသာမုတ်တွေကိုအသားထဲစိမ့်ဝင်အောင်ကောင်းကောင်းနယ်ပေးပါတယ်ရင်သူ့ကိုအနည်းဆုံး1နာရီနဲ့ပေးထားပါကြော်မုတ်ဆက်ဖို့ဂျုံ120 gram ပြောင်းဖူးမုတ်50 gram ရောထားပါတယ်သူ့ထဲကိုစားလက်ဖေးစွန်းတဝက်ချက်သားမုတ်လက်ဖေးစွန်းတဝက်ငရုတ်ကောင်းလက်ဖေးစွန်းတစုံ oregano လက်ဖေးစွန်းတစုံငရုတ်သီးအစိမ်းမုတ်လက်ဖေးစွန်းတစုံ baking powder လက်ဖေးစွန်းတစုံထည့်ပါတယ်ဒီချာလေးအားလုံးရောမွေပေးပါတယ်ပြီးရင်စထားတဲ့အမုတ်ကိုတဝက်ခွဲပါတယ်အဲ့ဒီတဝက်ကိုအကျော်ရည်အနှစ်လုပ်ပါမယ်ဒီထဲကိုကျုပ်တစ်လုံးရေ100 ml ထည့်ပါတယ်မမအောင်တေချာမွေပေးပါတယ်ဂျုံခဲလေးတွေပြအောင်တေချာအရည်ကိုဖြော်ပေးပါတယ်နော်အဲ့ဒါဆိုအမုတ်လဲရပြီအရည်လဲရပြီကြက်သားလဲရပြီဆိုရင်တော့အနှစ်ကပ်ပါတော့မယ်အရင်ဆုံးကျုပ်နှစ်ထဲမှာကြက်သားကိုနှစ်ပါမယ်ပြီးရင်အမုတ်ထဲမှာတေချာလေးကပ်ပါတယ်အပိုကျုံတွေကိုခါချပေးပါနော်ဒီလိုလုပ်ချင်းအားဖြင့်ကြက်ကအရည်ကိုမပါပေမဲ့အပေါ်မှာအရည်ခွန်အဖက်လေးတွေလိုရလာပါတယ်နော်ဒီအဖက်လေးတွေကကြောလိုက်ကျွတ်ရွပြီးအရန်စားကောင်းတာနော်ကပ်ပြီးရင်ကြော်ပါတော့မယ်စီကိုတဲအိုးထဲမှာမီးရနေတော့နဲ့အပူပေးပါတယ်စီပူလာပြီဆိုရင်အိုးမကြအောင်ကြက်သားလေးတွေကိုအိုးထဲမှာကြဲကြဲလေးထည့်ပေးပါတယ်ဒါမှသာကျွတ်မှာပါနော်2မိနစ်3မိနစ်လောက်အကြာမှာတစ်ဖက်နည်းနည်းရွှေအောင်တန်းလာပြီဆိုရင်နောက်တစ်ဖက်ကိုလန်ပေးပါတယ်ကြော်တဲ့အချိန်မှာအရေးကြီးတာကတော့မီးရနေထားပေါ့နော်အရန်မတင်ဖို့အရေးကြီးပါတယ်တူးတက်လို့ပါအနေတော့ low to medium လောက်ဆိုရပါတယ်နော်5မိနစ်လောက်ဆိုကြက်သားလေးတွေကရွှေအောင်တန်းပြီးဆယ်လို့ရပါပြီအပေါ်ခွန်လေးတွေကလည်းကျွတ်ကျွတ်ထူထူလေးဖြစ်သွားပါတယ်နောက်တစ်ခုကြော်ပါမယ်နော်အဲ့ဒါဆိုအရေးကုန်မပါတဲ့ချက်သားကိုဆိုင်တွေမှာစားတဲ့အရေးကုန်ပါလို့ကျွတ်ကျွတ်ရွရွလေးရပါပြီဒီမသက်လေးကိုအရန်သဘောကျပါတယ်ချက်ရေကုန်မစားခြင်းတဲ့လူတွေအတွက်အရန်အဆင်ပြေပါတယ်နော်ကဲအဲ့ဒါဆိုလုပ်ပြီးနည်းနည်းစားလိုက်ပါအောင်မယ်သားလေးကအထဲမှာနူးညံ့ပြီးအပြင်ကကျတော့ကျွတ်ကျွတ်လေးဆိုတော့အရန်စားကောင်းပါတယ်အဲ့တော့အားလုံးကိုလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and subscribe လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့မယ်နော်